ဝမ်းချန်နယ်ကိုကြည့်ရှုနေကြတော့မိတ်ဆွေများအလုံးမင်္ဂလာပါခင်ဗျာဝမ်းချန်နယ်ကနေပြီးတော့အပတ်စဉ်အယူတော်မင်္ဂလာဟောဆန်းအနေနဲ့လှဆင်ကြရတဲ့ကိုထုတ်လွှင့်ပေးလျက်ရှိပါတယ်ကျွန်တော်တို့အပတ်မင်းသိန်းခါရဲ့တပည့်ရင်အောင်ခင်မြင့်ဖြစ်ပါတယ်ဒီတစ်ပတ် FIFA 9ရက်ကနေပြီးတော့13ရက်နေ့အထိတနင်္လာနေ့မွေးဖွားသူများတနင်္လာသားသမီးများအတွက်တပတ်တာအယူတော်မင်္ဂလာဟောဆန်းကိုဟောကြားပေးတော့မှာဖြစ်ပါတယ်ဒီတစ်ပတ်တွင်းမှာတော့တနင်္လာနေ့မွေးဖွားသူတွေဟာကျွန်တော်တို့စိတ်ကိုဦးစားပေးဖို့အလိုတဲ့ရက်တွေဖြစ်ပါတယ်အဲ့တော့ကိုယ့်ရဲ့စိတ်အာရုံစိတ်စားသမျှကိုယ့်ရဲ့စိတ်အာရုံကျွန်တော်တို့တိတ်ညွတ်သမျှအရာအားလုံးဟာကျွန်တော်တို့လက်တွေ့ရရှိတတ်တဲ့ရက်တွေဖြစ်ပါတယ်လက်တွေ့အကောင့်တွေဖွင့်နိုင်တဲ့ရက်တွေဖြစ်တယ်လက်တွေ့ကျွန်တော်အောင်မြင်နိုင်မဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီလိုရမျိုးတွေမှာတော့တနင်္လာနေ့မွေးဖွားသူဟာကိုယ့်စိတ်ကဖြစ်ကျင်တဲ့ဟာတွေကိုကျွန်တော်တို့ဦးစားပေးပြီးတော့ကျွန်တော်တို့စေစားဖို့ပဲအရေးကြီးတဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီလိုရမျိုးတွေမှာတနင်္လာနေ့မွေးဖွားသူတွေဟာဖြစ်ကျင်တဲ့ကိစ္စတွေဖြစ်ကျင်တဲ့အရာတွေကိုတော့အာရုံစိုက်ပြီးကျွန်တော်တို့လုံးတဲ့ရက်တွေဖြစ်ပါတယ်လုံးမဲ့ဆိုရင်လည်းကျွန်တော်တို့မိုးချအောင်မြင်မဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီလိုရံမျိုးတွေမှာတော့တနင်္လာနေ့မွေးဖွားသူတွေဟာကံကောင်းနေတယ်လို့ပြောလို့ရတဲ့ရက်တွေဖြစ်ပြီးတော့အရေးကြီးတဲ့ကိစ္စတွေသူတင်ကိုတင်ကိစ္စတွေပဲဖြစ်ဖြစ်ငွေကြီးကိစ္စတွေပဲဖြစ်ဖြစ်လုပ်ငန်းစီးပွားကိစ္စတွေပဲဖြစ်ဖြစ်အရေးကြီးတဲ့ကိစ္စတွေကျွန်တော်တို့စတင်ပြုမှုပြောဆိုလုပ်ကင်မယ်ဆိုရင်လည်းလုပ်ကင်တဲ့ရက်တွေဖြစ်တယ်အဲ့ဒါတွေလုံးနဲ့ကျွန်တော်တို့အောင်မြင်မဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီရက်တွေတွင်မှာတော့တနင်္လာနေ့မွေးဖွားသူတွေဟာဘာတွေနဲ့ပတ်သက်ရင်ကျွန်တော်တို့အကျိုးရှိလဲဘာတွေနဲ့ပတ်သက်ရင်ကောင်းလဲဆိုတော့ကျွန်တော်ဆက်ပစ္စည်းနဲ့ပတ်သက်တဲ့ကိစ္စမျိုးတွေဆက်သွယ်ရေးနဲ့ပတ်သက်တဲ့ကိစ္စမျိုးတွေအရေးကြီးစာရေးစာတမ်းစာချုပ်စာတမ်းနဲ့ပတ်သက်တဲ့ကိစ္စတွေစိုင်းငန်းနဲ့ပတ်သက်တဲ့ကိစ္စတွေစားတောက်ကုန်ကျွန်တော်တို့စားတောက်ဆိုင်နဲ့ပတ်သက်တဲ့ကိစ္စတွေစတိုးဆိုင်နဲ့ပတ်သက်တဲ့ကိစ္စတွေညီတို့အမွေတို့ဖုန်းတို့နဲ့ပတ်သက်တဲ့ကိစ္စတွေအမွေတို့ပစ္စည်းမျိုးနဲ့ပတ်သက်တဲ့ကိစ္စတွေပရိပောကပစ္စည်းနဲ့ပတ်သက်တဲ့ကိစ္စတွေပညာရေးဘာသာရေးနဲ့ပတ်သက်တဲ့ကိစ္စမျိုးတွေပညာရှင်ပုံစံမျိုးကျွန်တော်လိုရမယ့်ကိစ္စမျိုးတွေပွဲရုံပွဲစားပုံစံလိုရမယ့်ကိစ္စမျိုးတွေမဟုတ်လုပ်ငန်းနဲ့ပတ်သက်တဲ့ကိစ္စမျိုးတွေအဲ့ဒီကိစ္စတွေနဲ့ပတ်သက်ရင်တော့ဒီလိုရံမျိုးတွေမှာတနင်္လာနေ့မွေးဖွားသူတွေဟာထူးထူးခြားခြားကျွန်တော်တို့အောင်မြင်ဆင်ပြေတဲ့ကိစ္စတွေဖြစ်ပါတယ်အဲ့တော့အဲ့ဒါတွေကတော့ကျွန်တော်တို့အောင်မြင်ဆင်ပြေပြီးဘယ်ကိစ္စတွေနဲ့ပတ်သက်ရင်တော့ကျွန်တော်တို့သတိထားပြီးလုပ်ကင်ဆောင်ရွက်သင့်လဲဆိုတော့အမှုပညာနဲ့ပတ်သက်တဲ့ကိစ္စတွေအလှကုန်ပစ္စည်းနဲ့ပတ်သက်တဲ့ကိစ္စတွေရွှေတို့ရေတို့လယ်တို့လမ်းတို့နဲ့ပတ်သက်တဲ့ကိစ္စမျိုးတွေရေတွင်းရေကန်ရေပိုင်းနဲ့ပတ်သက်တဲ့ကိစ္စမျိုးတွေလက်ဖက်ဆိုလက်ဖက်ချောင်းနဲ့ပတ်သက်တဲ့ကိစ္စမျိုးတွေဝတ်တို့ဝါတို့နဲ့ပတ်သက်တဲ့ကိစ္စမျိုးတွေလျှက်စစ်ပစ္စည်းနဲ့ပတ်သက်တဲ့ကိစ္စတွေဓာတ်ဓာတ်ပစ္စည်းနဲ့ပတ်သက်တဲ့ကိစ္စတွေဓာတ်ဥပိရပစ္စည်းနဲ့ပတ်သက်တဲ့ကိစ္စတွေကျွန်တော်ဒဏ်ဝန်ဒဏ်ကွန်းနဲ့ပတ်သက်တဲ့ကိစ္စမျိုးတွေဓာတ်စီတို့ဒီဇယ်တို့ဒေါ်လာနဲ့ပတ်သက်တဲ့ကိစ္စမျိုးတွေနိုင်ငံခြားဘာသာကြားလူမျိုးကြားနဲ့ပတ်သက်တဲ့ကိစ္စတွေဆိုရင်တော့ဒီလိုရံမျိုးတွေမှာသတိထားပြီးအလုပ်ကင်ဆောင်ရွက်သင့်တဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီလိုရံမျိုးတွေမှာတနင်္လာနေ့မွေးဖွားသူတွေကကျွန်တော်တို့ရောင်းနေတဲ့ပစ္စည်းတွေရှိလို့ရောင်းမထွက်တဲ့ပစ္စည်းတွေရှိလို့ရှင်ကိုရောင်းနေတဲ့ပစ္စည်းတွေဒီပစ္စည်းတွေကျွန်တော်တို့ဝယ်မဲ့သူအမြန်လားအမြန်ရောင်းထွက်ဆိုပြီးကျွန်တော်တို့ရက်တောင်တလက်နဲ့ဗာရက်တောင်မဲ့ဖြစ်ဖြစ်ကျွန်တော်ရက်တောင်တလက်နဲ့ကိုရောင်းနေတဲ့ပစ္စည်းတွေကျွန်တော်တို့တို့ထိရိုက်ခေါက်ကျွန်တော်တို့ပောက်ပေးမယ်ဆိုရင်ဝယ်မဲ့သူအမြန်လာပြီးအမြန်ရောင်းထွက်စေတဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီလိုရံမျိုးတွေမှာတော့အိမ်တော်ရေးအခြေအနေနဲ့ပတ်သက်ရင်ကျွန်တော်ပျော်ရှင်ရမယ့်အချိန်တွေဝမ်းသာမယ့်ပျော်ရှင်ရမယ့်ရက်တွေဖြစ်ပါတယ်အဲ့တော့ဒီလိုရံမျိုးတွေမှာကျွန်တော်တို့သတိထားမယ့်ကျမ်းမာအရာတော့ဗာတတိထားနေဆိုတော့ယင်နဲ့ပတ်သက်တာဝမ်းနဲ့ပတ်သက်တာဆိုရင်တော့ကျမ်းမာရင်နဲ့ပတ်သက်ရင်သတိထားဖို့လိုတဲ့ရက်တွေဖြစ်ပါတယ်။အဲ့တော့ဒီရက်တွေအတွင်းမှာတော့အကျိုးပေးကံကောင်းစေတဲ့ကဏ္ဍနံပါတ်တွေကတော့1398ဆိုတဲ့ကဏ္ဍနံပါတ်တွေကအကျိုးပေးကံကောင်းစေတဲ့ကဏ္ဍနံပါတ်တွေဖြစ်ပါတယ်။အဲ့တော့ဒီလိုရံမျိုးတွေမှာတနင်္လာနေ့မွေးဖွားသူတွေကထူးထူးခြားခြားကိစ္စတွေအောင်မြင်ခြင်းလို့ပဲဖြစ်ဖြစ်လှူရှင်တန်းခြင်းလို့ပဲဖြစ်ဖြစ်ကျွန်တော်အိမ်ဖျားမှာပဲမျက်စွာပြားချင်းကိုရောင်မြကြီးကိုကျွန်တော်တို့ပေါက်စီသုံးလုံးလေးလေးနက်နက်ကတ်လို့ပြီးဆူတောင်းလိုက်ပါခင်ဗျာ။တနင်္လာနေ့မွေးဖွားသူများအားလုံးကျန်းမာချမ်းသာပျော်ရွှင်ကြပါစေခင်ဗျာ။